ပြင်ကအမျိုးတွေဗိုက်စာနေမှာဆိုလို့ဟွန်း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 ဟင်္ဒရာဟင်္ဒရာခုနထိတ်ကန်တာဖြစ်တဲ့ဆယ်နှစ်ထိတ်ကန်တာဖြစ်တဲ့လူအမှုလားကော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 လာလူပွားတာဟွန်းကောမှုကြိုင်းတာဟွန်းဟွန်းကြည့်ရဟမ်ကောမကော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 ဖြုတ်ဖြုတ်ကောဖြုတ်မင်းရှိရစပင်းနဲ့ပျောက်တာအီမူကြီးလောက်ထားတာအမျိုးကြီးအမျိုးကြီးကိုဘကျော်ကြီးဒါဟိုဟာပကိုးကနေပြီးတော့မှလာလူသွားတာဘာလဲဘိမှုလားဘာလဲတော်တော်ကောဘိမှုဟိုချိုင်းနေတာအဲ့ဒါနဲ့မပြောသေးရည်နဲ့အပြင်ကအမျိုးကြီးဗိုက်စာနေမှာဆိုလို့အဲ့ဒါဒီဘလောက်ရှိပါလဲ900အခုလက်ရှိရတော့900နာ900ကတ်သွားပြီ900ပေါ့900အတီးဖြစ်သွားပြီနော်ကုသမှုက900အတီးဖြစ်သွားပြီတဲ့น่ะยาวบ้าง900ဖြစ်သွားပြီ။ဟာဒီတော့ဒီမှာဆန်တော့ဒီကောင်းလာ။ဟမ်။900ဖြစ်သွားပြီ။အဲ့ဒီတော့ဆန်။ဒီကောင်းဒီကောင်းလာတာ။အေးအဲ့ဒါအဲ့ဒါတဲ့။အဲ့ဒါတဲ့။ဒါအဲ့ဒါကုန်ဖြုတ်။ဟမ်ရှယ်ရီပဲ။ကောင်းမကောင်း။ဒါဟုတ်ပြီ။ဒါအမတန်ချစ်စရာကောင်းတဲ့တပည့်ကျော်ကြီးအမတန်ကိုပဲကျွန်တော်တို့ခုနှစ်သားသမီးပါရင်ဖြစ်တဲ့နေရာမှာဒီတပည့်စီပေါ့ဗျာတေလိုက်မာလိုက်အပြင်မှာကြံသေးတယ်ဟမ်ဘောထက်လို့တော့ရတယ်ဟုတ်လားဟမ်မမညာလေကွာချကွာတယ်မယ်။ဟဲ့လေဘာမှမစားဘူး။အဲ့ဒါကိုပြောမညာနဲ့မညာ။ဟိုကလေကောင်ဟိုကလည်းတော်ထားလိုက်။ခေါင်းတော်ထားလိုက်။ဟုတ်လား။အေးလား၊ယူလာခဲ့။ဟုတ်ကဲ့။မျိုးလေးမင်္ဂလာညချမ်းပါ။ညာလည်းမိုးလင်းဦးမှာ။ဟမ်။မလိုက်သေးဘူး။ဘူးထိုင်နေတော့ဒါပဲ။လာလို့ထားလိုက်ကွာအဲ့ဒါမယမ်းသေးတယ်အာလောရီဒီဖက်ကဘူးလားဟုတ်ကောပြန်လာပြန်လာကဲကံတော်ကြီးမြန်မာတုံးမအိတ်ကြတယ်မအိတ်နိုင်ကြသေးဘူးကဲအမျိုးတွေအပြင်းပြေလေးလာဝါကြအောင်ထဘိုက်တွေစားနေမှာဆိုးလို့လာကြလာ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 အရန်ကောင်းနေမှာပကိုးကမုတ်ဒီလာကစားဟေးတယောက်တစ်ခုနိုင်စားလာထလာလာဟမ်ကောင်းရောဟမ်အဆဲရအဆဲရဟုတ်လားဟုတ်ဟုတ်ဆွေးပြရအောင်အဲလိုကြီးကြီးမရအောင်ဟုတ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 ်
等一下来。嗯。嗯，简历里面还约你妈。哎，都是白产的家里，都是他一上比较嘛，孤独不一样了。哎，亲哥的，亲哥的，是要讲哪的？是要讲哪的？是要讲我孤的东京西边。啊，然后你讲嘛呗，是要讲那不得比较嘛，来说没？我不来说了。都到里打来，小张你要被毒，啊，那那就那路前几看比较嘛，啊，到到里都搞五百片了吧，就你他的呀，喏，小张他的也的呢，喏，就那棉麻的雨伞，青龙啊棉麻的雨伞，小张他的，然后你讲嘛呗，啊，牛的呢没啥比方，喏。人路的现在一老一辈，古巴好的，他老妈就那路，也全部给你背来的，没有的，免一些的，超难吃些的，超难吃些的，我不说，现在的哪有带蛇肉嘛？晓得？哪有带蛇肉？蛇肉啊，蛇肉片啊，提点不会，提点不的，就那边门啊，请东啊说了，东啊呗。压力比较路没过呢，然后人家面面来了，后头下了片，唱弄，轻的唱弄片多，那啥么面鱼，就那我们的还没家务个，但有多大表了呢？就那我们门啊轻的唱弄啊，没家务个，阿罗路线的面鱼歪出去了，就那了豆芽，在那可能伢罗路线的暑假也挺麻烦，但努力失败呢，然后在下了片叫我来来看嘛来呗，工农农么顾边来嘛，阿你他的户口几笔多嘛呗？顾大兵嘛，撇的，他了就弄啊，下到顾兵部，顾兵部对，老天天摸来撇的，看叫了下到顾兵买不弄，老到下到撇嘞，都话嘞，来我嘛今年他嘞看叫了，下到撇也八米撇人，难见不弄，有嘞顾兵人不，前年几笔都买没弄，他说，等你屋里叫了就弄，天天比较嘞，手里奶奶把顾兵比较嘞单片嘛，我可以要了围了。等你哪里找到，就那路古道么边上嘛，是不？喏，阿里木里西，喏，还有，就那十来八里片没牛的，人家一家西巴的的，当地个的喇叭没拉开，喏，也有点牛的，也有点的田龙，这田龙为的那撇的，地牛那嘛不能要不，红牛那嘛不能要不，红牛那嘛不能要不，也有点的田龙没要不的，牛呢，地大多远？呼呼，太太听不见，就那鸟叫呼吧嘞，也要的不哭，不哭也要的，啊松嘛呗，马达南安龙嘛呗，也马达南安龙，啊，为的那些，为的那撇的牛的，没要呼咱们西宝，今年要公交呼家过来，呼，明年要出来，他十八年的比如嘛，他要呼大的，呼盘不出来，那没有哎，喏，都收入新了呗，他，就那路，也马南安机构来要比如嘛。但是这些高嘛的都要个为的那个孤大官比他们接触出的嘛的记得往里边的还有没有人家讲吧就那么有的表家人那边就那么把你骗了有的对的就那么还一讲的还有都要么讲卡巴比就那么有的阿罗们但是路讲嘛讲吧这边